မြန်မာနိုင်ငံအနှံ့အပြားကလန်ဒရားတွေကို15နှစ်အတွင်းအာဆီယံအဆင့်မီဖြစ်အောင်ဆောင်ရွက်မယ်လို့စောက်လို့ရေးဝန်ကြီးဦးဝင်းခိုင်ကပြောဆိုလိုက်ပါတယ်ဒီသတင်းကိုကိုအောင်ပေးပို့ထားပါတယ်ရှင်ရခိုင်ပြည်နယ်ပူစီတော်မြို့မှာမတ်လ25ရက်နေ့ကကျင်းပတဲ့ပန်စင်းချောင်းတရားဖွင့်ပွဲအခမ်းအနားမှာဆောက်လို့ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးဝင်းခိုင်ကမြန်မာတနိုင်ငံလုံးကလမ်းကီလိုမီတာ4000ကျော်နဲ့တရားတွေကိုအာဆီယံအဆင့်မီဖြစ်အောင်ဆောင်ရွက်မယ်လို့ပြောဆိုလိုက်တာပါ။ဆောက်လို့ရေးဝန်ကြီးဌာနတာဝန်ထားတဲ့လမ်းဆိုရင်ကီလိုမီတာပေါင်း42000ကျော်ရှိပါတယ်။အဲ့ဒီ42000ကိုကျွန်တော်တို့15နှစ်အတွင်းမှာအာဆီယံအဆင့် Class 3လို့ခေါ်ပါတယ်။အနည်းဆုံး18ခုကတိရတို့မှာကွန်ကရစ်လမ်းအစ်စ်ဒါကိုရရှိဖို့ပြောကျွန်တော်တို့ဒီမှန်းချက်ထားပါတယ်။ဒါအပြင်တရားတွေကိုလည်း24ပြည်အတွင်းနှစ်လမ်းတော့ကွန်ကရစ်တရားဖြစ်ဖြစ်တာမောင်တရားဖြစ်ဖြစ်ဒီလိုရောက်ရှိအောင်လို့ကျွန်တော်တို့တောင်းပန်ချက်ဒါအပြင်ဆောက်လုပ်ရေးဝန်ကြီးဌာနကပြည်သူအိမ်ယာဖော်ဆောင်ရေးစီမံကိန်းတွေကိုမြို့ပေါင်း330ကျော်မှာအကွက်ချတည်ဆောက်ဖို့ရည်ရွယ်ထားပြီးအိမ်ခန်းပေါင်းတန်းတန်းကိုဆောက်လုပ်ဖို့စီစဉ်နေတယ်လို့ပြောပါတယ်။ဒီလိုလုပ်တဲ့အခါမှာဘလို strategy နဲ့လုပ်မယ်ဆိုတော့နိုင်ငံတော် budget government budget နဲ့လည်းကျွန်တော်တို့အောက်ထဲပေါ်ပါမယ် public private partnership လို့ခေါ်တဲ့ PPP ပေါ့နော်ဒီလိုလုပ်ငန်းနေနဲ့လည်းကျွန်တော်တို့အောက်ထဲပေါ်ပါမယ်ကျွန်တော်တို့နိုင်ငံကိုကျွန်တော်တို့မိဖက်နိုင်ငံတကာအကူအညီ development partner ဖြစ်တဲ့ World Bank JICA ADB COICA စတဲ့အဖွဲ့အစည်းတွေနဲ့ကျေကွာဒိုနာကျွန်တော်တို့အထူးရှင်ပုံနိုင်ငံများရဲ့ grant တို့လုံးနေစသဖြင့်လည်းကျွန်တော်တို့ကောက်ကဲပေါ်ဆောင်ရမှာဖြစ်ပါတယ်ဆောက်လို့ရေးဝန်ကြီးဌာနကရခိုင်ပြည်နယ်အတွင်းမှာ2016မေလကစပြီးလမ်းမိုင်2180မိုင်နဲ့ပေ180ထက်တရားကြီး49စင်းကိုတိဆောက်ထိန်းသိမ်းထားပြီး2016-2019မှာတော့တရား23စင်းကိုတိဆောက်နေတယ်လို့သိရပါတယ်။အစိုးရသည်လက်ထက်ရခိုင်ပြည်နယ်ထဲမှာပထမဆုံးဖွင့်လှစ်တဲ့ပေ960ရှိပြီး24ပေကျဲတဲ့ပန်စင်းချောင်းတန်ကူကွန်ကရစ်တရားကို2015ခုနှစ်ဧပြီလမှာစတင်တိဆောက်ခဲ့ပြီး2019မတ်လ25ရက်နေ့မှာဖွင့်လှစ်နိုင်ခဲ့တာပါ။ပြည်ထောင်စုအစိုးရရဲ့ရန်ပုံငွေကျပ်တန်း4000ကျော်ကုန်ကျခဲ့တယ်လို့သိရပါတယ်။ကျွန်တော်ကိုအောင်ပါခင်ဗျာ။